င်္ဂလာပါရှင်။အာရှတရင်အာရှရှုခင်းစီစဉ်ကိုရှုစားကြရမှာပါ။ဒီတစ်ပတ်မှာတော့တရုတ်နိုင်ငံမှာသမရရှိကြည့်ပြင်အစိုးရတဲ့လက်ထက်တစ်နှစ်အတွင်းဘာတွေပြောင်းလဲနေလဲဆိုတာကိုကြည့်ကြရမှာပါ။အဲ့နောက်မှာတော့မလေးရှားနိုင်ငံမှာမြို့ငယ်လေးတစ်ခုကရေတန်းဆက်ရုံပုံမှန်အလုံးမလုပ်တဲ့အတွက်တောက်သုံးရေပြက်လက်နေတဲ့အကြောင်းနဲ့အိန္ဒိယနိုင်ငံကအစိုးရတဲ့တက်လာပြီးနောက်ပိုင်းအဂတိလိုက်စားမှုတိုက်ဖြတ်ရေးအကောင့်ထဲပေါ်နေတဲ့အကြောင်းတွေကိုတင်ဆက်ပေးထားပါတယ်ရှင်။တရုတ်ပြည်ကိုသမ္မတရှီကျင့်ပြင်ဦးဆောင်လာတာဒီနေ့ဆက်မှာတနေ့ရှိခဲ့ပါပြီ။တရုတ်မီဒီယာတွေကြားမှာဒီနောက်ပိုင်းခေတ်စားနေတဲ့မိကွန်ကတော့သမ္မတရှီကျင့်ပြင်ဦးဆောင်နေတဲ့တရုတ်ပြည်ကြီးဘဲကိုဦးတည်နေလဲဆိုတဲ့မိကွန်ပါပဲ။ဒီအစီအစဉ်မှာတော့သမရချီချင်းပြည်ရဲ့အစိုးရအသည့်လက်ထက်တစ်နှစ်အတွင်းမှာတရုတ်ပြည်ကြီးဘာတွေပြောင်းလဲလာလဲဆိုတာကိုခြေရပြန်ကောက်ထားပါတယ်။လေ့လာကြည့်ကြရအောင်ပါရှင်။ဤကိုရောင်အပြည့်အင်းကြီးပြာရောင်ပေါင်းမိရှိနေနေကြအတိုင်းပိုက်ဦးဆွဲဆွဲနဲ့ရိုးရှင်းရှင်းသမရစီချင်းပြည်ကောက်ကြောင်းမှာဒီကာတွန်းပုံကိုပေကျင်းမျိုးတော်အစိုးရနဲ့ပတ်သက်မှုရှိတဲ့ gnlong.com website မှာပထမဆုံးဖော်ပြခဲ့လို့စီချင်းပြည်ပထမဆုံးတရားဝင်ကောက်ကြောင်းလည်းဖြစ်သွားပါတယ်။ဒီပိုင်လာစကွေးရနေမှာဒီကာတွန်းပုံနဲ့တကွာရုပ်ပုံတွေကိုဖော်ပြခဲ့ပြီးတော့ခေါင်းစဉ်ကိုတော့ဥထာကြီးစီခစ်ကပယ်လဲလို့ပေးထားပါတယ်။ပြီးခဲ့တဲ့ရုရှားဆိုချီဆောင်းရာဒီအိုလံပစ်ပွဲတော်ဖွင့်ပွဲခန္ဓာကိုယ်သမရရှိတက်ရောက်ခဲ့ပြီးတော့တရုတ်ပြည်သမရအနေနဲ့တာဝန်ယူထားတဲ့အချိန်နေဘယ်ကဘလို့ကုန်မှန်းမသိကုန်သွားတယ်လို့ပြောခဲ့တဲ့မှတ်ချက်ကိုအကြောင်းပြုလို့ဒီလိုရုပ်ပုံနဲ့ဒီလိုရေးသားတွေဖြစ်လာတာပါ။ဒီပုံမှာစီချင်းပြင်ဟာပါတီကြီးကဖြစ်လာတဲ့15လအတွင်းတရုတ်ပြည်ထဲမှာဒေသ12ခုကိုခီးထွက်ပြီးတော့တိုက်ကြီး5ခုတည်းကနိုင်ငံပေါင်း14ခုကိုခီးထွက်ခဲ့တယ်လို့ဖော်ပြပါဗျ။通过对于对习主席这十八大以ဩဂရကြီးရဲ့ခီးစဉ်တွေအစည်းအဝေးတွေကိုစည်းင်းချကြည့်လိုက်တော့18ကြိမ်မြောက်ပါတီညီလာခံနဲ့အာဏာရလာတဲ့အချိန်ကစလို့ခေါင်းဆောင်ကြီးကအလွန်လှုပ်ရှားတယ်ဆိုတာကိုတွေ့ရတယ်။အရင်အလုပ်ကြိုးစားတယ်ဆိုတာကလည်းပေါ်သွားတယ်လေ။သူ့ကတုံးမုံကအရင်ကောင်းတယ်ဒီတွေနဲ့မကင်းကွာဘူးဆိုတာလည်းပေါ်လွင်နေလေ။ရှီကျင်းပြည်ဟာ2012ခုနှစ်နိုဝင်ဘာလမှာပါတီကြီးခဲ့ဖြစ်ပြီးတော့2013ခုနှစ်မတ်လမှာသမ္မတဖြစ်လာပါတယ်။အစိုးရရာရှိတွေကိုအုံစိတ်တွေချွေတာဖို့ညွှန်ကြားခဲ့လို့ချီးမွမ်းခဲ့ကြပါတယ်။တိုင်းပြည်ထဲမှာအဂတိလိုက်စားမှုတွေကျယ်ပြန့်နေတာကိုမြစ်ကနေလှန်ပစ်ဖို့ကြိုးစားတဲ့စီမံချက်ရဲ့တစိတ်တစ်ပိုင်းလည်းဖြစ်ပါတယ်။တရုတ်ပြည်မှာကကြားကြီးတွေနဲ့ရင်ကောင်တွေဆိုပြီးနာမည်ပြက်နေတဲ့ကျင့်ပြတဲ့ရာရှိကြီးတွေနဲ့အောက်ခြေဝန်ထမ်းတွေကိုရေးယူမယ်လို့ကြေညာခဲ့ပါတယ်။အဂတိလိုက်စားမှုတိုက်ဖြတ်ရေးဆောင်ရွက်တာကိုတော့အရင်လေးစားပါတယ်။အကျင့်ပြတ်တဲ့သူတွေကကိုယ်နားမှာလည်းမျိုးစုံရှိတယ်လေ။အခုဆိုရင်အဂတိလိုက်စားမှုကရော့ကျသွားပါတယ်။သမရာကြီးအနေနဲ့လေထုညဉ့်ညံ့တဲ့ကိစ္စကိုလည်းထိတ်သိမ်းပေးစေချင်ပါတယ်။သမရာရှီယာတခါတလေပေကျင်းမြို့ထဲမှာပေါက်စီဆိုင်တွေကိုအမှတ်မတင်သွားပြီးသူစားလို့ကြားတော့ကိုသူ့ဘာသာငွေရှင်းလူတွေနဲ့တွေ့ရဲမမောစကားတွေပြောတဲ့အပြုမူတွေကြောင့်ပြည်သူတွေနဲ့တသားတည်းရှိတဲ့သမရအဖြစ်လဲရိုးလုံးဖော်ပါတယ်။ပြည်ချင်းမျိုးမှာမိဂိုးတွေမျိုးတွေထူတဲ့နေ့တချို့မှာလဲယူရလဲတော့အိမ်နေစည်းအမှတ်မတင်သွားလဲခဲ့လို့ပြည်သူတွေကိုအံ့ဩစေခဲ့ပါတယ်။ဒါတွေကိုအစိုးရဝါဒဖြန့်ချီရန်ရဲအကူအညီနဲ့လူလူကြားတွေဖြန့်ခဲ့ပါတယ်။သမရကြီးကိုအရင်မျှော်လင့်တယ်။ပြည်သူတွေကြားထဲမှာအကျင့်စာတွေတိုက်တိုးတက်ကောင်းမွန်လာတာကိုတွေ့ရတာအရင်ဝမ်းသာတယ်။ကြားကြီးတွေနဲ့ရင်ကောင်တွေကိုနှိမ်နှင်းပြစ်မယ်လို့ကတိပေးထားတာလေအရန်အတက်စရာကောင်းတယ်ဒါပေမဲ့ဘေကျင်းမြို့ခြေဆိုင်နိုင်ငံရေးသုံးသပ်သူဇမ်လီဖန်ကတော့လူငယ်တဲ့တနေ့အတွင်းမှာသမရရှိကျင့်ပြင်ဟာအဂတိလိုက်စားမှုကောင်းစဉ်အောက်မှာသူ့ရဲ့နိုင်ငံရေးပြိုင်ဘက်တွေကိုရှင်းပြခဲ့တယ်လို့ပြောပါတယ်ဒါကဝန်ခွာတကမင်းခန္ဓာ那些那个လူတွေမြန်မာတော့ကျင့်ပြတဲ့အရာရှိတွေကိုအရေးယူတယ်ပေါ့ဗျာဝမ်းသာကြတယ်ရည်ကျင်းမှုတော်လိုင်းရေးတုန်းကလည်းဒီလိုပဲနာမည်ပြတဲ့အရာရှိတွေကိုနေချင်းညချင်းအရေးယူခဲ့တော့ပြည်သူတွေကတိတ်ပြီးဝမ်းသာကြတယ်နောက်တော့လည်းခါးတိတဲ့အတွေ့အကြုံတွေကိုသိခဲ့ရတာပါပဲဘာဖြစ်ဖြစ်သမရရှိကအရင်သမရိုက်တဲ့ဆိုင်တော့ပို့ပြီးကြီးကျူးထိုက်ပါတယ်ဗျာသမရရဲ့လမ်းပြမြေပုံကရှင်းရှင်းလင်းလင်းမရှိလာဘူးလို့လည်းပြောပါတယ်သမရရှိလက်ထက်မှာနိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့လူလူခြေပြုတ်ဖွဲ့စည်းတွေကိုနှိမ်နှင်းခဲ့ပါတယ်အင်တာနက်အသုံးပြုခွင့်ကိုလည်းရင်ငါထက်ထိန်းချုပ်ခဲ့ပါတယ်။လူနေစုအခွင့်အရေးအကြောင်းလုံတော်မူနဲ့ဩဇာကြီးတဲ့လူတွေရဲ့အတန်တွေကိုအမှောင်ချခဲ့ပါတယ်။除了他集中权力
အဂရိလိုက်စာမှုတိုက်ဖြတ်ရေးလို့ဆွေရကတရားဝင်ကြွေးကြော်နေပေမဲ့ဆွေရရရှိတဲ့ပိုင်ဆိုင်မှုကိုချိန်ညာဖို့လှုံ့ဆော်တဲ့တဲကြွလှုပ်ရှားသူ၅ယောက်ကိုဒီလာတွေတွင်မှာပဲဖမ်းဆီးထိန်သိမ်းခဲ့ပါတယ်။ကျွမ်းကျင်သူတွေကတော့ဒီနေ့မှလည်းသမရရှိချင်းဖျားသူ့ရဲ့ပြိုင်ဘက်တွေကိုအဂရိလိုက်စာမှုကောင်းစဉ်နဲ့ပြန်ရှင်းမဲ့ကိစ္စတွေကလွယ်လို့တရုတ်ပြည်မှာကြီးမားတဲ့ပြ
မလေးရှားနိုင်ငံရဲ့မြို့ငယ်လေးတစ်ခုမှာတောက်တုံးရေပြက်လက်မှုကြုံတွေ့နေရပါတယ်။အဲ့ဒီနိုင်ငံကဒေသစင်ရေးဆက်ယုံတစ်ခုပုံမှန်အလုပ်မလုပ်တဲ့အတွက်အခုလိုဒေသခံတွေရေပြက်လက်မှုကြုံနေရတာပါ။ဒီကြားထဲမှာပဲရာသီဥတုအခြေအနေကလည်းပြောင်းလဲလာတဲ့အတွက်အခြေအနေဟာဖြစ်ရှင်းရခက်တဲ့အခြေအနေထိဆက်ရောက်နေပါတယ်။ဒီကြောင့်ကိုတင်ဆက်ပေးထားပါတယ်ရှင်။ဗီလာကွန်ဒေတာဂရီနေနဲ့ဘုံမှန်ရေကိုလုံခဲ့တဲ့နှစ်ပတ်လောက်ကတုံးခဲ့ရပါသေးတယ်။အခုတော့ဒေတာဂရီရေပြက်လက်မှုကြုံနေရပါပြီ။မေမာဒီပရက်ဆာအမရာဆဘအိုင်ကျွန်တော်တို့ဒေါ်လာထက်တဲ့ရေကအရေးကြီးတယ်ဗျာ။အခုလိုရေပြက်နေတော့ခက်ခဲတော့ဗျာ။လူများစုကတော့အစိုးရကနေစီစဉ်ပေးတဲ့ရေစီကားတွေကိုအားထားသုံးစွဲနေကြရပါတယ်။တချို့လူတွေကတော့အနည်းနာကမျက်စိလမ်းလျှောက်သွားကြပြီးဒါမှမဟုတ်ရေလာနေသေးတဲ့ရေပုံမှန်ကောင်းလေးတည်သွားပြီးရေတဲယူသုံးဆွဲရပါတယ်။ဘဝနာမီအေးနော်ဘော်ဒီမန်ဒီကျမကလေးကိုလည်းခေါ်လာတယ်။သူလဲရေချိုးလို့ရတာပေါ့။အိမ်မှာရေလုံးဝမရှိဘူးရှင်။ခုဆိုနှစ်ပတ်တောင်ရှိသွားပြီးရေချိုးဖို့စားတော့ဖို့ချက်ပြုတ်ဖို့အကုန်ခက်ကုန်တာပဲ။ရေဒီကားတွေကရေလာပေးလားလို့မေးကြည့်လိုက်တော့အင်းပေးပါတယ်။လုံတော့မလုံတော့ဘူးပေါ့တဲ့။သူတို့ဟာအစိုးရကဒီတဲ့ဘိုးပြီးလုပ်ပေးဖို့မျှော်လင့်တောင်းဆိုနေရပါဒီတဲ့ကားတွေဟာအာနာယညုံမောင်းဆိုရကိုထောက်ခံသူတွေနေထိုင်ရာနေမြေတွေစီကိုလမ်းကြောင်းပြောင်းပြီးမောင်းပို့ပေးနေတယ်ဆိုတဲ့တိုင်ကြားစာတွေအတိုက်ခံဝင်ကြီးချုပ်ထံကိုတင်ပြထားတာတွေလည်းရောက်ရှိနေပါတယ်။ဘာညာဘန်ဒူဒိုမငန်ကဒေတာခံအတော်များများကတော့ဒါမတရားဘူးလို့ခံစားရတာပေါ့။တာဝန်ယူလှုပ်ဆောင်တဲ့ဌာနတွေကလည်းခြေကားတွေကိုသူတို့နေမြေတွေစီဒါမှမဟုတ်သူတို့လူတွေစီကိုအရင်ဆုံးသွားဖို့ညွှန်ကြားကြတယ်လေ။သူတို့ကိုထောက်ခံတဲ့ဘက်မဟုတ်တဲ့တာမန်ပြည်သူတွေနေရာကိုအရင်မပို့ပေးဘူးဗျ။ရေးဆိုင်ရာလုပ်ပိုင်ခွင့်ရထားတဲ့ကော်ပိုရေးရှင်းညွှန်ကြားရေးမှူးနဲ့ကယ်လီဖိုးနီးယားတက်ပြီးမှာတော့သူတို့ကဒီစစ်ဆဲချက်တွေကိုညှင်းဆို့ထားပါတယ်။သူတို့ပြောစကားရမြစ်ထဲကရေတွေဟာညဉဲမှုတွေကြောင့်စက်ရုံကမလဲပတ်နိုင်ဘူးလို့ဆိုပါတယ်။နောက်သူတို့တွေကရေပြက်လက်မှုတွေခံနေကြရတဲ့နေမြေတွေစီရေပုတ်ပေးနိုင်ဖို့နိုင်မလဲအလုံးလုံးနေရတယ်လို့လည်းပြောပါတယ်ဒီစက်ရုံကိုပိတ်ထားလို့တက်ရောက်မှုရှိတဲ့နေမြေကတော်တော်ကိုကြီးပါတယ်အိမ်ပေါင်းတသိန်းကျော်တော့ရှိပါတယ်အဲ့ဒါကဘယ်လာကုန်နေမြေတစ်ခုရဲ့မဟုတ်ပါဘူးအဲ့ဒါကြောင့်အတိအကျပြောရရင်ကျွန်တော်တို့မှာအလုံးလုံးမရှိပါဘူးနောက်ပြီးတော့ကျွန်တော်တို့ကအခက်အခဲတွေကရေပြက်နေတဲ့နေရာအားလုံးဟာကျွန်တော်တို့ပို့တဲ့ရေကားတွေကနေရေတွေရကြသလားဆိုတာကိုလည်းတေချာအတီးပြဖို့ကခက်နေတာပါအဓိကကတော့ဘာလဲဆိုရင်ကျွန်တော်တို့မှာရေစီကားတွေကအကန့်အသတ်နေပဲရှိတာဆိုတော့ကျွန်တော်တို့ကဘယ်လာကုန်နေမြေကိုရေစီကားတွေအားလုံးအထားပေးနိုင်တာပါတခြားပြည်နယ်တွေကဆယ်တွေနဲ့ရေဆက်ရုံတွေမှာလည်းရေပြက်လက်မှုဆက်လက်ဖြစ်ပေါ်နေတာကြောင့်ရေအတွက်တောင်းဆိုမှုတွေကိုဆက်လုပ်နေနိုင်မှာမဟုတ်သေးပါဘူးပြည်နယ်တော်များများကတော့မိုးတိမ်တုတွေဖန်တီးပြီးမိုးတူရွာချဖို့စတင်စီစဉ်နေပါတယ်တချို့နယ်မြေတွေမှာစားနဲ့ရိတ်ကဝင်းငှပေးတာတွေလည်းစတင်လုပ်ဆောင်နေကြပါပြီအာရှဒေသသတင်းဆောင်မှအတွက်သတင်းတော့ Pfizer Motor ကမလေးရှားနိုင်ငံကီနီကနေသတင်းပေးပို့ခဲ့တာပါရှင်အိန္ဒိယနိုင်ငံရဲ့မြို့တော်မှာအစိုးရတည်တက်လာတဲ့ဆိုရင်ပဲအခရီးလိုက်စားမှုတိုက်ဖြတ်ရေးစီမံကိန်းကိုချက်ချင်းအကောင့်ထဲပေါ်နေပါဗျ။ပြည်သူတွေစီကနေလက်စားဖို့အတွက်ငွေညှစ်တဲ့အစိုးရဝန်ထမ်းတွေကိုတိုက်ကြားနိုင်ဖို့အတွက်တယ်လီဖုန်းလိုင်းတစ်ခုကိုလည်းဖွင့်လှစ်ထားပါဗျ။အဲ့ဒီဖုန်းလိုင်းကနေပြီးတော့တိုက်ကြားသူတွေဟာနေ့စဉ်ထောင်ထဲရှိပြီးရှိနေပါဗျ။ဒီကြောင့်ကိုဒီတစ်ပတ်အာရှဒေသသတင်းဆောင်မှအစီအစဉ်နေနဲ့တင်ဆက်ပေးထားပါတယ်ရှင်။အေးပုံနေတဲ့မနက်ခင်းဆိုပေမဲ့လူတွေဟာလမ်းပေါ်ကိုရောက်နေကြပါတယ်သူတို့ရဲ့ဆန္ဒတွေကို
ပြောခြင်းနဲ့အကြောင်းအရာတွေကိုအစိုးရတစ်ကိုကြားစေခြင်းလို့စောစောစီးစီးလမ်းပေါ်ထွက်လာကြတာပါဝင်းရုပ်တိနဲ့အစိုးရဖွဲ့ကပြည်သူတွေရဲ့အသံတွေမကျေနပ်ချက်တွေကိုနားထောင်ဖို့အတိပြုထားပါတယ်တခြားလူတွေလိုပဲအန်ဆူမန်လဲမိုးမလင်းခင်ကလေးကဒီနေရာမှာရောက်နေတာပါအရဝင်းဒရ်ကေဂျီဝါလ်ဘောတချင်းအဘင်ကေရီဗဲကလူကောင်းတယောက်ဗျသူနဲ့တခြင်းလာတွေ့ခွင့်ရရင်ကျင်းတဲ့အလောက်ရဖို့ကိစ္စသူ
tin si khe ba de mesana ne mi a lo ye 40 ya kai no ma nan ya khe bi daily myo ye aso ya apwe phit la ba de 15 ni ja congress party ye aso ya apwe song tat twa da ba ab party ga agri lai sa mu go tai phet bo tan de chan cha tha ba de dilo tai phet de niya ma agri lai sa mu tai phet yi phong lai atit ga athauk pat phit lai me lo le myo lin ni ba de အစိုးရ အရာရှိတွေက ပြည်သူတွေစီက လက်ငွေ တောင်းရင် ဖုန်းခေါ် တိုင်ကြားနေပါတယ် လက်ငွေ တောင်းတဲ့ အရာရှိတွေကို တပ်ဆိုင်ရာက ဖမ်းဆီးနိုင်အောင် အကူအညီပေးတဲ့ သဘောပါ तो उसको वो समझाएंगे कि जब आप उससे बात करो तो आप उससे बात करना क्या काम के लिए वो पैसे मांग रहा है ချင်းပြတဲ့အရာရှိတွေနဲ့အပြန်လန်ပြောဆိုတာတွေကိုသိစိတ်မတန်းတင်ထားဖို့တိုက်တွန်းပါတယ်။ဘလို့ပုံစံမျိုးနဲ့လက်ငွေတောင်းလဲဘယ်နေရာမှာလက်ငွေပေးရလဲဆိုတာမျိုးတွေသိစိတ်ချက်လက်တွေလိုအပ်ပါတယ်။ဒီလိုသိရရင်အဂတိလိပ်စာမှုတိတ်ဖြည်းဌာနကအကွက်ဆင်ပြီးတော့လက်ပူးလက်ချက်ဖမ်းပေးပါမယ်။ချင်းပြတ်လက်ပေးလက်ယူမှုတွေဟာနိုင်ငံအနှံ့မှာပြန့်နှံ့နေပြီးနက်နက်ရှိုင်းရှိုင်းအမြင့်တွယ်နေလို့ပြည်သူတွေရဲ့ပူးပေါင်းပါဝင်မှုမပါရင်အမြင့်ပြတ်မှာမဟုတ်ဘူးလို့केरीबेग का ब्यो बारे तो दिल्ली के हर नागरिक को हम एंटी करप्शन क्रूसेडर बना रहे हैं और उसका फोन ताजाउ डेली म्यू ने पीदू रे आलों हा अगदी लैसा मु टैप फिए सिती रे फिए आउ लौ नी रे पीदू रे ये लेनेक का रो लेट थे मा गेन था रे फोन नी बे अगदी लैसा मु ये अन्या को गेन लेट दा बे अचिन पेटे या शी ये सैट थे मा मो हौ दा लौ यिन मटन टिन दा अतन ट्विन दा खान या नै ने सुरा को अमे दान चाउ लन नी आउ लौ था रे तबो बे फोन लाइन सा फ्वेन ने नी मा बे အကျဉ်း400ကျော်ဖုန်းခေါ်ဆိုကြပါတယ်။မိုင်းဒါပဲဆင်းဟာဒီလိုဖုန်းခေါ်ဆိုတဲ့လူတွေထဲကတယောက်ပါ။ဒီမှာ4 साल से तब शीला दीक्षित सरकार ने थी ဒီကိစ္စကိုကျွန်တော်ဆော်ဩလာတာ၄နှစ်ရှိပါပြီ။အရင်ကတည်းကပြည်သူတွေရဲ့တန်ကြားချက်တွေကိုစုဆောင်းပြီးတော့အစိုးရဌာနတွေစီကိုသွားခဲ့ပါတယ်။ဒါပေမဲ့အမှတ်တမ်းတော့မယူခဲ့ပါဘူး။အခုတော့သူတို့ကိုဖမ်းနိုင်တော့မယ်။ဒီစနစ်ကိုကျွန်တော်အရင်ယုံကြည်အားကိုးရပါတယ်။ကျန်တာတာပါမှာတော့ပြည်သူတွေကတောင်းနဲ့ချီပြီးဝန်ကြီးချုပ်ကိုစောင့်နေကြပါတယ်။ဝန်ကြီးချုပ်ရောက်လာတဲ့ဆိုရင်ပဲပြည်သူတွေကမကျေနပ်ချက်တွေကိုဝိုင်းတိုင်ကြားကြပါတယ်။ဝန်ကြီးချုပ်ကိုသူ့ထက်ငါဦးအောင်တိုင်ဖို့ကြိုးစားကြရင်းနဲ့အခြေအနေတွေရေရွတ်သေးသေးဖြစ်ကုန်ပါတယ်။နောက်ဆုံးမှာတော့ဝန်ကြီးချုပ်လည်းလုံခြုံရေးတွေအဆောင်အရှောင်နဲ့ပြန်လည်ထွက်ခွာသွားပါတယ်။ဒါကြောင့်ဒီလိုနှီးမျိုးဟာအလုံးမဖြစ်နိုင်ဘူးလို့အတိုက်ခံတွေကဝေဖန်ကြပါတယ် ہمارا کہنا یہ ہے کہ آپ پیرلل ویوستھائیں مت کھڑی کریے جی တပြိုင်တည်းမှာစနစ်နဲ့မျိုးလို့ပို့ဆိုတာမဖြစ်နိုင်ဘူးလက်ရှိစနစ်ကိုပဲမှန်မှန်ကန်ကန်အကောင်အထည်ဖော်ရင်လုံးလောက်ပါတယ် نہیں تو جنتا کو ایسے ہی سمسیاؤں کا سامنا کرنا پڑے گا جیسے آپ ဒါပေမဲ့တက်ကြွလှူရှားသူ Ankish ကူပတာကတော့အပြောင်းလဲကိုစတွေ့နေရပြီလို့ပြောပါတယ်ခင်ဗျာ ये जो आज हम सब लोग यहां देख रहे हैं ना यही महात्मा गांधी ကပြည်သူတွေကဘလို့ခေါင်းဆောင်မျိုးပဲဖြစ်ဖြစ်နေရမရွေးအချိန်မရွေးတွေ့ကြရင်တွေ့နိုင်တဲ့အစိုးရစနစ်မျိုးကိုညီမှန်းခဲ့တယ်ခုမြင်နေရတာအဲ့ခေတ်အစပဲဗျာကျွန်တော်တို့စီမှာဂန္ဒီနောက်တစ်ယောက်ပေါ်နေပြီဗျာဒုတိယလွတ်လပ်ရေးတိုက်ပွဲကစနေပြီကျွန်တော်တို့နိုင်ပါပါပြည်သူတွေကသူတို့နဲ့အတူရှိနေတယ်လေအမှန်တရားအောင်ပွဲခံမှာပဲဒီတော့အာချာတရင်အာချာချူကင်းအစီအစဉ်ကိုဒီမှာပဲရနာပြစီရှင်ရှေးပတ်ဒီမှာလဲထူကြတဲ့လိလာကြရီကိုတင်ဆက်ပေးအောင်ပါကျမခင်မင်းစော်ပါရှင်